မဲမင်္ဂလာပါ CMK ဗမေဘလော့ကနေပြီးတော့ကြိုဆိုပါတယ်ဒီနေ့ကျွန်တော်တင်ပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ YouTuber ကိုမိမိတို့ရဲ့ဗီဒီယိုလေးတွေကိုမှ schedule လုပ်ပြီးတော့ဗီဒီယိုလေးတွေကို automatic သတ်မှတ်ထားတဲ့အချိန်အတွင်းမှာဗီဒီယိုလေးတွေကို upload လုပ်တဲ့နည်းပညာလေးကိုကျွန်တော်ပြသပေးသွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်မှာစဉ်းလင်းရှိပြီးသားဗီဒီယိုတင်ကန်းစာလေးတွေကိုကျွန်တော်အပိုက်လေးတွေကျွန်တော်ခွဲထားပါတယ်ကာဗာပုံလေးတွေရှိတယ်နောက်ပြီးတော့ဗီဒီယိုတင်ကန်းစာလေးတွေရှိပါတယ်အဲ့ဒီတော့ကျွန်တော်တို့ YouTuber ကိုဒီဗီဒီယိုလေးတွေကိုတစ်ရက်တစ်ခုပုံစံမျိုးလေးနဲ့ပုံမှန်တင်သွားပါမယ်အဲ့ဒီတင်သွားမယ့်အချိန်ကိုတင်သွားမယ့်ဗီဒီယိုရောမှာကျွန်တော်ကနေပြီးတော့အပိုက်လေးတွေခွဲထားတာဖြစ်တဲ့အတွက်ကြောင့်အခုဘယ်လိုတင်ရမလဲဆိုတဲ့အပိုက်လေးကိုကျွန်တော်ပြသွားပေးပါမယ်တာမန်အားဖြင့်တော့ကျွန်တော်တို့ဒီ YouTube Channel ပေါ်ကို YouTube စာမျက်နှာဒီ Home Page လေးတွေကိုလာပြီးတာနဲ့ဒီနေရာနေပြီးတော့ကျွန်တော်တို့ upload တစ်ခုပဲရှိပါတယ်ဒီတစ်ခါကျွန်တော်တို့ upload လုပ်မယ့်နေရာကကြတော့ကျွန်တော်တို့ဒီ YouTube စာမျက်နှာရဲ့ YouTube Studio Vita ဆိုတဲ့ဥစ္စာလေးကိုနှိပ်ပေးပါမယ်အခုလိုမျိုးရောက်ရှိသွားတဲ့အချိန်ကြာမှာကျွန်တော်တို့ဒီနေရာကဗီဒီယို upload လုပ်မယ့် icon လေးကိုမှကျွန်တော်တို့နှိပ်လိုက်ပါမယ်နှိပ်လိုက်လို့ဆိုရင်ဒီပေါ်မှာ upload video Vita ဆိုတဲ့ဥစ္စာလေးနောက်တစ်ခုထပ်တွေ့ရပါမယ်ဒီအောက်ကဥစ္စာနဲ့အပေါ်ဥစ္စာဘာကွာလဲဆိုတော့အောက်ကကြတော့ကျွန်တော်တို့ဒီ upload လုပ်တဲ့ခါကြလို့ဆိုရင် end screen တွေဘာတွေထည့်လို့မရဘူးဒီမြ мян စံစံ upload လုပ်လို့တော့ရတာပေါ့နော်ဒါပေမဲ့ဒီအသေးစိတ်လုပ်မယ်ဆိုရင်တော့အပေါ်ကဥစ္စာလေးကိုရွေးတင်ပါတယ်အခုကျွန်တော်အပေါ်ဥစ္စာလေးကျွန်တော်ရွေးလိုက်ပါမယ်ရွေးလိုက်မယ်ဆိုရင်တော့ကျွန်တော်တို့ခါတိုင်းမြင်နေရတဲ့အတိုင်းပါပဲဒီပုံစံလေးမြင်သွားပါပြီအဲ့အချိန်မှာကျွန်တော်တို့ upload လုပ်ဖို့တော့ကိုမိမိတို့ရှိတဲ့ video file ကိုနှိပ်ဖွင့်လိုက်ပါမယ်နေဖွင့်ပြီးတာနဲ့ကျွန်တော်တို့ကိုယ်တင်မဲ့ဗီဒီယိုမှာကျွန်တော်တို့ယူလိုက်ပါမယ်အခုဆိုရင်ဒါကျွန်တော်တင်မဲ့ဗီဒီယိုလေးပါဒါ၈ရက်နေတော့ကိုကျွန်တော်တင်มาဖြစ်တဲ့အတွက်ကြောင့်ကျွန်တော်၈ရက်နေတော့ကိုကြိုပြီးတော့ကျွန်တော်ကိုတင်နေတာနဲ့ကိုကြိုပြီးမှတ်ထားပါတယ်အခုဒါလေးကိုကျွန်တော်နှိပ်လိုက်ပါပြီအခုလို့နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒါကျွန်တော် channel ကတော့ monetization အောင်လာပြီးတဲ့ channel ဖြစ်တဲ့အတွက်ကြောင့်ဒီမှာကတော့ automatic on လာပါတယ်ပြီးတာနဲ့ကျွန်တော်တို့ရဲ့ဒီမှာကာဗာလေးကိုကျွန်တော်တို့ရွေးပါမယ်ပြီးရင်ဒီဗီဒီယိုကျွန်တော်တို့ဘယ်နေ့တင်มาလဲဒီက advanced setting ဆိုတာလေးကိုဆက်ပြီးတော့နှိပ်ပေးပါမယ်နှိပ်ပြီးရင်ဒါကျွန်တော်တို့ဗီဒီယိုနဲ့ပတ်သက်တဲ့ playlist လေးကိုကျွန်တော်ကဖန်တီးထားတာဖြစ်တဲ့အတွက်ကြောင့်ဒီ playlist လေးတွေတွေကိုကျွန်တော်ကနှိပ်ပြီးတော့အလိုအလျောက်ကျွန်တော်ထည့်သွားပါမယ်ဒီ playlist လေးတွေလုပ်တဲ့နည်းလေးတွေကိုမတိသေးဘူးဆိုရင်လည်းကျွန်တော်ဒီ playlist လေးတွေလုပ်ပုံလုပ်နည်းလေးတင်ကန်းစာလေးကိုကျွန်တော်တင်ပေးထားပါတယ်အားလုံးလည်းကျွန်တော်ဗီဒီယိုရဲ့အောက်မှာကျွန်တော် link တွေပေးထားပါတယ်ခုဒါကတော့ကျွန်တော်ဒီတင်ကန်းစာလေးကိုကျွန်တော်နှိပ်လိုက်ပါပြီနှိပ်ပြီးတော့ဒီနေရာမှာမှကျွန်တော်တို့ဒါကတော့မိမိတို့စိတ်ကြိုက်ပြန်ပြီးတော့ setting လုပ်လို့ရတဲ့တပါဝါလေးဖြစ်ပါတယ်ကျွန်တော်တို့တင်လိုက်တဲ့ဗီဒီယိုကတော့ဒီမှာ process ဖြစ်ပြီးတော့တရားရခိုင်လုံးပြနေပါပြီပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီနေရာမှာမှကျွန်တော် location လေးကိုကျွန်တော်ထည့်လိုက်ပါမယ်အဲတော့ကျွန်တော်ထိုင်းနိုင်ငံမှာနေတာဖြစ်တဲ့အတွက်ကြောင့်ထိုင်းနိုင်ငံ location လေးကျွန်တော်ထည့်ထားပါတယ်ထည့်လည်းရပါတယ်မထည့်လည်းရပါတယ်အဓိကကတော့ကျွန်တော်ကတော့ဒီအပြည့်စုံလေးဖြစ်အောင်လို့ကျွန်တော်တို့တင်တဲ့ video လေးတွေနဲ့ပတ်သက်ပြီးတော့ထည့်သွားပါတယ်ဒီနေရာမှာ text တွေ့တဲ့နေရာမှာကြာတော့လဲကျွန်တော်တို့ကို text တွေ့တဲ့အကြောင်းအရာလေးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ကန်းစာလေးလုပ်ပေးထားတာရှိပါတယ်အဲ့ဒါလေးတွေဝင်ရောက်လေ့လာလို့ရပါတယ်ခုဒီပုံစံမျိုးကျွန်တော်တို့ထည့်ပြီးွားပါပြီထည့်ပြီးွားပြီဆိုရင်ကျွန်တော်တို့ဒီနေရာမှာ preview public ဆိုတဲ့ဥစ္စာလေးကိုနှိပ်လိုက်ပါမယ်နှိပ်ပြီးရင်ဒီနေရာမှာ public ဆိုတဲ့နေရာကိုဆက်ပြီးရွေးပါမယ်ရွေးမယ်ဆိုရင်ကျွန်တော်တို့ဒီ set up premiere ဆိုတဲ့ဥစ္စာလေးကိုဆက်ပြီးနှိပ်ပေးပါမယ်ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာအောက်က schedulator ဆိုတဲ့ဥစ္စာလေးကိုနှိပ်ပေးပါမယ်ဒါဆိုရင်ဒီ video ကိုကျွန်တော်တို့ဘယ်နှစ်ရက်နေ့မှာတင်မလဲဆိုတာကိုရဆွဲလေးနဲ့ကျွန်တော်တို့ရွေးပြရပါမယ်ဒါဆိုရင်ဒီဗီဒီယိုမှာကျွန်တော်၈ရက်နေ့မှာကျွန်တော်တင်ပါမယ်၈ရက်နေ့ဘယ်အချိန်မှာတင်ပါလဲပေါ့နော်ဒါဆိုရင်အချိန်ဦးမှာကျွန်တော်ရွေးပြလိုက်ပါပြီအချိန်ကျွန်တော်မနက်၄နာရီတိတိမှာကျွန်တော်ယူလိုက်ပါပြီဒီနေရာမှာ location time အနေနဲ့ကကြတော့ကျွန်တော်ရောက်ရှိနေတဲ့နိုင်ငံရဲ့အချိန်ကိုပြောချင်းဖြစ်ပါတယ်ဒီလိုပြီးွားပြီဆိုရင်တော့ကျွန်တော်တို့ဒီနေရာမှာအောက်ဆုံးမှာ schedule ဆိုတဲ့ဥစ္စာလေးကိုနှိပ်ပေးလိုက်လို့ဆိုရင်ဒီဗီဒီယိုလေးကို upload တင်သွားမှာဖြစ်ပါတယ်ဒါဆိုရင်ဒီဗီဒီယိုလေးကကျွန်တော်တို့ YouTube ပေါ်ရောက်ရှိသွားပါပြီ
17လပိုင်း8ရက်နေ့2019မနက်4နာရီမှာဒီဗီဒီယိုလေးရောက်ရှိมาဖြစ်ပါတယ်။ဒါ၄ဆိုရင်ကျွန်တော်ဒီပုံစံလေးအတိုင်းပဲကျွန်တော်တင်ထားပါတယ်။ဒါတရက်ကိုတစ်ခုဗီဒီယိုလေးတွေ online ပေါ်ရောက်ရှိมาဖြစ်ပါတယ်။ဒီနီလန်လေးကိုဘာကြောင့်အသုံးပြုရလဲဆိုတော့တစ်ခါတလေမှာကျွန်တော်တို့တွေကဗီဒီယိုတွေကျွန်တော်တို့မှာတင်မှုရှိတယ်။ဒါပေမဲ့ internet ရဲ့အခက်ခဲရှိတယ်ပါတယ်ဆိုရင်ဥပမာ internet ဆိုင်ကနေတွားပြီးတော့ကျွန်တော်တို့ upload လုပ်မှမျိုးတွေပါနေဆိုရင်တော့ကျွန်တော်တို့အချိန်ကုန်တက်တာစီပြီးတော့ကိုတင်ချင်တဲ့ဗီဒီယိုတွေကိုဘယ်နဲ့ရက်နေ့အတွက်ဆိုပြီးတော့ကြိုတင်တင်ထားလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့တခုတကန့်ပြန်ပြီးတော့ဗီဒီယိုတွေကိုတီးတက်တစ်ရက်တစ်ခုပုံစံမျိုးတင်ဖို့အတွက်အလုံးမရှုပ်တော့ပါဘူးကျွန်တော်တို့တစ်ချိန်တည်းမှာပဲတစ်ခါတည်းမှာပဲခိုင်းထားပြီးတော့တူရက်အလိုက်ကိုကျွန်တော်တို့ upload တင်သွားလို့ရမှာဖြစ်ပါတယ်ဒါတော့ကျွန်တော်တင်ကန်းစာအနေနဲ့တင်ပေးတာဖြစ်တဲ့အတွက်ကြောင့်တင်ကန်းစာတွေကိုနေ့စဉ်ပုံမှန်တက်မှတ်ထားတဲ့အချိန်လေးတွေမှာကျွန်တော်တို့တင်ကန်းစာကို online ပေါ်ရောက်ရှိအောင်တင်ပြခြင်းပဲဖြစ်ပါတယ်။ဥပမာအနေထားနဲ့ဆိုရင်ကျွန်တော်တို့ဒီနာမည်ကြီး channel လေးဖြစ်တဲ့တင်ငေတာ channel လို့ပါလို့ဆိုရင်လည်းသူတို့ဘယ်ချိန်ဘယ်ချိန်အချိန်ကော်တီဗီဒီယိုလေးတွေရောက်ရှိနေတာတွေ့ရပါတယ်။အဲ့ဒီလိုရောက်ရှိဖို့ဆိုတာ schedule လုပ်ပြီးတော့တင်ချင်းအဖြစ်ပို့ပြီးတော့ကျွန်တော်တို့အတွက်အဆင်ပြေစေမှာဖြစ်ပါတယ်။အလုံးစင်ပြေကြမယ်လို့မျှော်လင့်ပါတယ်အကယ်၍အခက်ခဲတစ်ခုခုရှိတယ်နားမလည်တဲ့အပိုင်းလေးတွေရှိတယ်ဆိုရင်ကျွန်တော်ကိုကွန်မန့်လေးထဲမှာပါဝင်ဆွေးနွေးလို့ရပါတယ်အလုံးကိုကျေးဇူးအများကြီးတင်ပါတယ် I do my makeup in somebody else's car